င်္ဂလာပါခင်ဗျာ11 watt tv ရဲ့ full focus series ကကြိုးဆိုပါရစေ။ကျွန်တော်ဒီညမှာရှိမယ့်ကစားမယ့်ဥရောပဘလုံးပွဲစဉ်တွေနဲ့ premier league ပွဲစဉ်တစ်ပွဲနဲ့ serie ပွဲစဉ်တစ်ပွဲကိုကျွန်တော်မြတ်ထုံးနဲ့ကိုနန်နဝင်းကြီးတို့ကကြိုတင်သုံးသပ်တင်ပြပေးတော့မှာဖြစ်ပါခင်ဗျာ။ဒါနဲ့ဒီညဟုတ်ပါဘူး။ဟိုပြင်ဆပ်ရောနော်ဒါဥရောပပွဲတွေပြင်ဆပ်တာပေါ့။ဟိုတော့နိုင်ငံတကာပွဲတွေနဲ့နော်။ဟိုရှော့တောင်းသွားပြီးတော့ဥရောပ premier league ပွဲစဉ်တွေပြင်ဆပ်ပြီ။ဒီညမှာကိုကဒီညဒါ premier league ပွဲစဉ်နှစ်ပွဲပေါ့။ Mercedes Spa ပွဲရယ်။နောက် Crystal Palace Chelsea ပွဲ။နောက်စီရကြတော့ရိုမချီဝဲတော့ဒီသုံးပွဲကြီးတာလေဟုတ်အဲ့တော့ဟိုဗထမဆုံးကစားမယ့်6:55မှာကစားမယ့်မစီဒီစပါဝါနဲ့စားရအောင်နော်ဟိုစားချင်းဒီအသင်းရဲ့ရည်ရည်မှုတွေချက်ပြောပြရမယ်နော်အခုမစီဒီကသူကအခု9ပွဲကစားတာမှာ4ပွဲနိုင်တယ်2ပွဲတည်ရေး2ပွဲရှော့ဒါရမယ့်ဆယ်လီမန်နဲ့အဆင့်နှစ်နေရာမှာရှိတယ်အဲချယ်ဆီနဲ့9မှတ်กว่าပေါ့နော်ထိုးဆောင်ချယ်ဆီနဲ့9မှတ်กว่าစပါကြတော့9ပွဲကစားမှာ3ပွဲနိုင်2ပွဲတည်ရေး2ပွဲရှော့17မှတ်ဒါ17မှတ်ဆိုတော့ဒါမစီဒီနဲ့သူကသုံးမှတ်ပဲกว่าတာသုံးမှတ်กว่าမှာသူကအဆင့်6ရောက်လာတော့เนาะအခုလေးစားလိုက်အောင်လက်ရှိအနေထားရတော့ဒီ spark ကနေပြဒီအပြောင်းအလဲပေါ့เนาะနေပြအပြောင်းအလဲဟာဟိုတိတ်ပြီးတော့အဆိုးဆိုးရတော့ဖြစ်မှာတော့ဟိုချက်တင်လို့လက်ထပ်มาလဲဒီသူ့ပုံစံကဒီ spark အရင်ပုံစံလေးပြတ်မှာတော့လူဝင်အားကအရင်ထက်ဆိုင်နည်းနည်းလေးယော့သွားတယ်လို့ထင်ရပေမဲ့ဟိုထက်ပြီးတော့ဒီနေ့လက်သိဖြစ်ထားတာလည်းမရှိဘူးဒါပေမဲ့ဟိုအသင်းကစားပုံကတော့ပိုချက်တင်လို့လက်ထပ်မှာဒီပူကောင်းလာတယ်အထူးသဖြင့် passing တွေပူကောင်းလာတယ်အတီဘာယောကဟိုပို့ပြီးတော့အသုံးတည့်လာတယ်ဗောနော်ဒီအထောင်တိုက်စစ်မှုနေရာမှာဒီ Man City ကတော့လူသိမ့်မဖြစ်ဘူးဆိုပေမဲ့တော်တော်လေးတော့ဟိုလိုအပ်တဲ့နေရာတွေတော့ခေါ်ထားနိုင်တယ်ပတ်စံအရင်မသုံးပေမဲ့တကယ်လူတဲ့နေရာအားနည်းတဲ့ချက်တွေကိုသူတို့ဖြည့်ထားနိုင်တယ်ပြီးတော့လက်ရှိကစားပုံကလည်းရာသီအစကသူနည်းနည်းလေးအထာလေးခဲ့ပြီးမဲ့ဒီနောက်ပိုင်းပွဲတွေမှာတော့ Man City ကသူတို့ပုံစံပြန်ရတာပုံစံကောင်းပြန်ရတာပုံမှန်လမ်းကြောင်းကိုပြန်ရောက်လာတယ်ဟုတ်နောက်ဆုံးနှစ်ပွဲမှာလည်းဒါပြောရရင်တခုဟာ42ပေါ့နော်ဟာစီဒီ42နဲ့နိုင်တယ်နောက် Villa ကို20နဲ့အဝေးဝန်းပွဲတွေပဲနိုင်တာဟုတ်ဆိုပေါ်ပါပြောဒီနောက်ဝန်းပွဲတွေမှာဒေါ်လေးဒါအတင်းကပုံမှန်လမ်းကြောင်းကိုပြောင်းလာတယ်ပြောင်းလာတယ်ဟာတခုရှိတော့ဂျားထဲမှာလည်း International Week ကခံသွားတော့အချိန်ရတဲ့အချိန်မှာအချိန်လေးနဲ့တန့်လို့လည်းဖြစ်သွားဟုတ်ကဲ့ပါနောက်ကတခုသူတို့စိုးရင်တာဒီရှေ့လာမဲ့အင်္ဂါနေ့မှာသူက Champions League ပဲရှိတယ် Champions League ဆိုတော့တည်တဲ့အချိန်မှာ City ကဘယ်မျိုးလို့ကိုဒါဝန်စီနဲ့ရှုံတယ် Roma နဲ့တည်တယ်ဆိုတော့အဲ့တော့သူကတမှတ်ပဲရတာတော့ဒါရှေ့တစားမယ်ဒီမော်စကိုနဲ့ဆိုတော့ CSKA မော်စကိုနဲ့တစားမယ်ဘယ်ကတော်တော်လေးရေးပါတော့เนาะဒါသူတို့ကဒီ Champions League ကိုလည်းသူကအောင်ဆိုင်မဲ့အနေထားဖြစ်တော့ဟုတ်ကဲ့ဒါဒီနေ့ပွဲကတော့ပြောရရင်သူတို့ဘယ်လိုကစားမလဲဆိုတာနဲ့ပို့ပြီးတော့เนาะကြည့်ရအောင်ဒါဟိုဟာ Spa ကြည့်တော့လေဒါတော့လည်းပြောသလိုပဲဒါဒီဒီရာဒီမှာတော့အရင်ရာစီတော့ပို့ပြီးတော့အားရစရာကောင်းတယ်เนาะဒါပြောရရင်ဟိုကစားပုံလည်းကောင်းလာတယ်ရလက်လေးလည်းနည်းနည်းသိတာတက်လာတော့เนาะဟုတ်အခုသူတို့မှပို့ပြီးထူးခြားရရှိတာကြတော့ဒီအဝေးဝန်းနေမှာဒါဒီရာဒီဆိုမရှုံးသေးဘူးရှုံးသေးပဲနဲ့ဒါအာဆင်နယ်ဆိုလဲဒါဝမ်းဝမ်းနဲ့တော့ကျွန်တော်ဆိုရင်ရှုံးနေကြတဲ့နေဆိုရှုံးဝင်သူအခံကစားနိုင်နေဆိုတော့ဒါပွဲပွဲကနေခြေပါကိုပေးလိုက်ရတာဝေးဝေးမှာကစားရတယ်ဆိုမှဒါစပါဒါမစီတီကိုတော့ဒါခံကစားနိုင်မယ့်အနေထားမျိုးလို့ရှိပါတယ်ဟုတ်ဟိုတခုရှိတာဒီမန်စီတီမှာဟိုပွဲဖြစ်ပြောင်းနိုင်တဲ့ကစားသမားတွေအများကြီးပါတယ်ဒီစပါမှာတော့ဒီရာစီမှာဒါထူးထူးခြားခြားလုံးပြနိုင်တာချက်တလီတယောက်ပဲရှိတယ်ကျန်တဲ့ကစားသမားအရယ်ဆင်လဲမနစ်ကပုံစံတော့ဟိုမရသေးဘူးအတင်းနဲ့တော့ပို့ပြီးတော့ဟိုတိုးချင်းပုံစံမှာအားနည်းချက်တွေရှိတယ်အတင်းလိုက်ကစားပုံကတော့လာမယ်လာလဲကောင်းလာတယ်ဒီအရယ်ဆင်လဲကောင်းတယ်ဒါပေမဲ့ဒီတူးဦးချင်းမှာကျတော့တကယ်အသင်းကိုထိထိရောက်ပန်းဟိုကူညီပေးနေတာချက်လီပဲရှိတယ်။မန်စီးတီးကျတော့ရာတိုရီယာဟိုလက်ရှိရာသီအစ repeat form မဟုတ်ပြီမဲ့တဖြည်းပုံစံကောင်းပြန်ပြလာတယ်။နောက်ချက်ကိုကတောက်လျှောက်ကိုးတွေသွင်းနေတယ်။အကွေရိုကနောက်ဆုံးပွဲတွေမှာဒါတန်ရားပြန်တက်တာလာပြီးတည်းကရေးပါတယ်ကိုတောက်လျှောက်သွင်းပေးနေတယ်။နောက်ကအိမ်ကွင်းလည်းဖြစ်နေတော့မန်စီးတီးအိမ်ကွင်းမှာကျတော့ဒီ Spurs ရဲ့ဒီလက်ရှိခြေစွမ်းနေရတော့ဟိုမရဘူးလို့ထင်တယ်။ဒီမန်စီးတီးရဲ့မာကျောမှုကိုလည်းမရှင်းနိုင်ဘူး။ဒီဘက်မှာမင်္ဂလာမှာပါပေမဲ့ဒီ Timberless Company ကလည်းအားနည်းချက်မရှိဘူး။ Cyber တွေလည်းပုံမှန်အတိုင်းပဲကောင်းနေဆိုတော့ကျွန်တော်တို့ဒီဘက်မှာ City နိုင်မယ်လို့ထင်တယ်။နိုင်မယ်ဆိုတော့အနိုင်သေးကြလောက်တယ်ပေါ့။နိုင်တော့သေးကြတော့ကိုကတော့ပြောရရင်တော့ဒါ City ဘက်မှာတော့ကိုလည်းနေတော့နေချင်တယ်။ဒါပေမဲ့ Spa ရဲ့ဒီရာသီကစားပုံလေးလည်းသဘောကျတယ်ကျွန်တော်လေ။နောက်တော့ဒီကခံခံနိုင်စွမ်းလေးလည်းရှိတယ်ဆိုတော့ကိုကတော့တိတ်တော့ပြတ်မယ်လို့ထင်တယ်။ City နိုင်မယ်။သို့ပေမဲ့ဒါ 2-1 လောက်ပေါ့။ Spa လည်းကိုရမယ်။ City ရလည်းကိုအများကြီးပြတ်မယ်လေ။ဒါကို5လောက် 1-0 5လောက်နဲ့ပဲ2-1 လောက်နဲ့ပဲပြီးမယ်လို့ထင်တယ်။ကျွန်တော်တို့ Man City 2-0-3-1 လောက်တောင်းမယ်ထင်တယ်။နော်နော်ကိုပြတ်ဟုတ်။ဟုတ်။ကျန်တော့ဝက်ဆက်ရနော်။အဝေးကဒီည7:00ပွဲမှာကစားမယ်။ဒါ Crystal Palace နဲ့ Chelsea ပွဲပေါ့နော်။ဒါကိုရည်တည်မှုလေးတစ်ချက်ပြောရအောင်နော်။ဒါ Chelsea ကတော့ဒါ9ပွဲကစားမှာ6ပွဲနိုင်2ပွဲတည်းရှုံးပွဲမရှိရမယ့်19ပွဲနဲ့အဆင့်တက်မှာပေါ့နော်။ Crystal Palace ကတော့နည်းနည်းချင်းနေဆိုးနေဒီရာဒီမှာ။သူက9ပွဲကစားမှာ2ပွဲနိုင်2ပွဲတည်း3ပွဲရှုံးရမယ့်က10မှတ်အဆင့်15ရောက်လာ။ဟုတ်။အဲအသေးကတော့နည်းနည်းပုံစံလေးနည်းနည်းပြတ်လို့ရှိရအောင်။ဟိုလက်ရှိအနေထားရဆိုတော့ Palace ကဒါရာသီစားတော့တော်ပြတ်တယ်နောက်ပိုင်းပွဲလေးတွေမှာတော့ကောင်းလာပါတယ်ဟိုရလက်တွေပေါ့နော်ဒီရှုံးရင်လည်းပြတ်သားမရှုံးတော့တေးကန်တဲ့ပွဲကန်တယ်နိုင်တဲ့ပွဲလေးတွေနိုင်လာတယ်တခါကြရင်မထင်သေးဘဲနဲ့ထားနိုင်တဲ့ပွဲတွေတောင်ရှိတယ်ဒီဒါပေမဲ့ Chelsea ကတော့ဒီရာသီ Premier League မှာလက်ရှိဒီအကောင်းဆုံးပုံစံပြရတယ်ပေါ့ဟုတ်
ဒါ Christabelia ဒီရာဒီမှာတော့ပြောရင်သူနိဗ္ဗာန်ပြောင်းလဲရလည်းဖြစ်တာဟုတ်ကဲ့အတင်းမှာတော့ပြောရင်တော့အရင်လောက်တော့ကစားသမားတွေလည်းတိတ်အားကိုးကြတယ်တိတ်မရှိတော့ဟုတ်ကဲ့သူခေါ်လာတဲ့လူတွေဖြစ်မယ်ဆိုပြီးခဲ့ပြောင်းရှိမှကြည့်မယ်ဆိုတော့ဒါ Fraser Campbell တို့ Martin Carey တို့ပဲဒါပြောရလို့ရှိအောင်ဒါပြောရင်တော့အလေလက်တန်းသားတွေကစားသမားတွေနဲ့များတာဟုတ်ကဲ့တခုရှိရနိဗ္ဗာန်ဘဝနောက်လက်ထပ်မှာတော့လည်းကစားပုံတွေကလည်းပြန်တက်လာတယ်ဘယ်လိုလဲပြောနေနိုင်ဝဲလေးတော့ပြန်လို့ရတယ်ဒါပေမဲ့เชลซีก็ได้ชินได้มั้ยครับเชลซีก็ชินครับเชลซีก็ดีเฉยมาတော့พรีเมียร์ลีกมาว่ะตะแกโหอะกองก็ปราบอยู่เนาะตะแกกองก็ปုံสันဖြစ်တယ်ဒါသူတို့ဆိုတာตะแกဟိုရှေ့มากูด้วยมั้ยคอสตาဆိုတော့กูโหရှိပြီဟုတ်ตัวคอสตาอะไรกูด้วยနိုင်တယ်လို့ဒါဖာဂရက်စ်တော့ว่าလဲกูလဲด้วยနိုင်တယ်ဖန်ဒီပေးမှုมาလဲจอคอมมอนลีกดิပဲဟုတ်ခုနပွဲมา9လုံးဖန်ဒီပေးတာပါเนาะဟုတ်အဲ့တော့ပြောရအောင်ဒီပွဲတော့စတေဘလစ်ရှင်းနိုင်မှာတော့မထင်ဘူးမရှင်းနိုင်ဟုတ်ကိုဒီအိမ်ကွင်းဖြစ်နေပြီမဲ့เชลซีပဲနိုင်มาပဲကျွန်တော်2ซีလောက်ကိုဖြတ်သွားမှာတယ်ထင်ပါဘူးကိုလဲ2ซี3ซีလောက်တော့ဖြတ်မထင်ဘူးဖြတ်ပါမှာထင်ဟုတ်ဟုတ်ကျွန်တော်တို့ကတော့ဝယ်ရတော့စင်နိုင်ပွဲမှာကစားမဲ့ရိုမချီဘူးပဲเนาะဟုတ်ဒါရိုမကလက်ရှိမှာသူကပြီးခဲ့တဲ့ဘက်ကဟိုဂျူနက်ကိုရှုံးတော့သူက6ပွဲကစားမှာ9ပွဲ9တပွဲရှုံးတယ်သူကဟို15မိနစ်နဲ့အဆင့်ထင်ပါဘောเนาะချီဖို့ကြတော့6ပွဲကစားမှာတပွဲ9တပွဲတည်း4ပွဲရှုံးတယ်ဒါသူကတော့ရမယ့်4ပွဲနဲ့အဆင့်ဟိုအဆင့်16ပါဘောเนาะသူကတန်းစင်းဆုံးမှာရောင်းရတော့အနေထားဖြစ်လာချီဖို့ကတော့ဒီပုံမှန်ကိုကသူ့အရင်သူ့အဆင့်လာကချီယူပဲအိမ်ကွင်းလဲရှုံးရင်ရှုံးတယ်အဝေးကမှလည်းထားနိုင်နိုင်တယ်အဲဒီနှစ်ကတော့အခြေယူဆိုတာတော့ပိုဆိုးရတယ်ဒီနှစ်ကတော့ရလက်တရားများသောဖြင့်ရလက်ဆိုးနေရိုမာကတော့ဒါလက်ရှိစီးပွဲမှာဂျွန်တက်စ်ပြင်အကောင်းဆုံးပဲပြောလို့ရတယ်ဒီဂျွန်တက်စ်ပြင်မှာသူတို့ရှုံးတဲ့ပွဲတော့မှလည်းတကယ်တော့တည်ကြတဲ့အနေအထားရှိတယ်ဒီဟိုခြေစွမ်းရဂျွန်တက်စ်ကိုသူတို့ကတော့ပို့ပြီးတော့အသာစီးကစားနိုင်တယ်ဒီမထင်မှတ်တဲ့ဒီဘွန်နိုချီရဲ့ area take ကန်ချက်နဲ့သူတို့ရှုံးသွားတာနောက်တိုင်ရဲ့ဒီ penalty မပေးတဲ့ penalty နဲ့ရှုံးသွားဆိုတော့ဒါသူတို့ return ကတော့အကောင်းဆုံးပုံစံမှာရှိနေချန်ပီယံလီဂ်ကျင်ရဲ့ဒီပထမပွဲမှာကိုးပြတ်နိုင်တယ်ဒုတိယပွဲမှာလည်းမန်စီးတီးကမှတေးလာကစားတယ်ပြီးတော့ဟိုခတ်တာဒီချန်ပီယံလီဂ်အခုဒီကစားမဲ့နှစ်ပွဲကတော့ပွဲချက်တွေပေါ့ဒီပွဲချက်နှစ်ပွဲကြားထဲမှာဒီချေဘူလို့အသင်းမျိုးနဲ့လာတွေ့တော့သူတို့ကံကောင်းတယ်ပြောရမယ်ဟုတ်ချေဘူကတခုရှိတာတော့သူကဒီမှာသူအဆင့်ရတယ်ဒါ16ရောက်နေဒါရှုံးပွဲတွေတော်များတယ်များတယ်ဒါတခုရှိရင်တော့သူရှုံးတဲ့ပွဲတွေပြန်ကြည့်မယ်ဆိုတော့တကယ်ပုံရိပ်ပဲရှုံးတော့အသိမရှိဟုတ်ဒါဟိုဂျူမန်တယ်လို့အသင်းမျိုးလည်းဒါ10တော့လည်းရှုံးတယ်နောက်နာပိုလီအသင်းမျိုးဒါသူ10နဲ့နိုင်လာဟာနောက်ပွဲပွဲတော့လေဒါနဲ့ရှုံးတော့ရှုံးတော့ဒါပေမဲ့ဆိုးဝါမရှုံးအောင်သူထိန်းကစားနိုင်တဲ့နေထားမှုလို့ရှိတယ်ဟုတ်ကဲ့ရိုမာအခုဒီမှာတစ်ချက်ပြန်ကြည့်တော့ရိုမာမှာနဲ့တရားကစားမှလေးနဲ့များလာဟုတ်နောက်ပြီးရတဲ့ဂျူမန်တဲ့ပွဲမှာလည်းဒါနောက်တန်းအားထားတဲ့မန်နိုလက်စ်တို့ဒါဟိုဒီရှိသွားဆိုတော့ပြောရအောင်ဒီပွဲပယ်တန်ကဟုတ်ဒါဟိုလေးရှိနော်အင်ဂျူရီပွဲပယ်ဟိုလေးရှိနေဆိုတော့ဒါရိုမာဒါချန်ပီယံလီဂ်ပွဲချက်လည်းရှိနော်ဒီပွဲတော့ဘောတော့တိတ်ပြီးတော့အင်တာအားလိုက်ကစားမယ်လို့မထင်ဘူးအနိုင်ရအောင်လုပ်လိမ့်မယ်ဟုတ်9 1တော့2 1အဲ့တော့အနိုင်လေးပဲရလက်လေးကိုရအောင်ထင်းကြောက်မှာပဲထင်တယ်ကျွန်တော်တို့ရိုမာနိုင်အောင်မထင်တယ်ကျွန်တော်ဒီခြေဘူးလဲခြေလဲတိတ်မကြိုက်တော့ဒီရိုမာအနိုင်သေးကြတယ်ဟိုဟို1 0ဆိုတာထက်2 0ပါတော့ဗောနော်ကိုပြတ်ပါဟုတ်ကိုပြတ်ပါဘောကိုပြတ်ပါဟုတ်ဟာပွဲလာမှာကြည့်ရမှာနော်ဟုတ်ကဲ့ပြန်တော့ပါနော်ဟုတ်ကျွန်တော်ဒီကစားမဲ့ပွဲလေးကိုသုံးသပ်ပြသွားသလိုပဲမနက်ဖြန်မှာလည်းပဲရောကဘောလုံးပွဲကောင်းနေတယ်ပေးသက်စိတ်ဝင်စားမဲ့ပွဲလေးကိုသုံးသပ်တင်မှာပြသွားမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်